Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေ့ကြိုဆိုလိုက်ပါတယ်ဒီနေ့ August 5ရက်နေ့ညပိုင်းသတင်းတွေကိုကျွန်တော်တင်ပြပေးချင်ပါတယ်နော်အဲ့တော့အားလုံးလည်းသိတယ်ကိုပြီးခဲ့တဲ့ရက်ပိုင်းအတွင်းကတော်တော်လေးကိုခေစားခဲ့တယ်ဗောနော်ချောင်းကြီး Yes Can Move ဗောနော်သူ့ကို PDF တွေလက်နဲ့ချအလင်းဝင်ဖို့ပြောတဲ့အခါမှာလုံးဝလက်နဲ့မချနိုင်ပါဘူးတိုင်းပြီးတော့သူချစ်ပါတယ်ဘာညာပြောပြီးတော့ဗောနော်လက်နဲ့မချခဲ့တဲ့ရဲမှုတရားဗောနော်အဲ့ဒီချောင်းကြီး Yes Can ကို PDF တွေတိမ့်တဲ့အခါမှာအားလုံးကိုထားခဲ့ပြီးတော့ကိုလိုယုံထွက်ပြေးသွားတယ်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်နော်အဲ့ဒီသတင်းနဲ့အပြင်ကျွန်တော်တို့ဒီAugust လအတွင်းမှာပြည့်နှက်လာနိုင်ခြေရှိတဲ့သတင်းအမှားတွေကိုခံမှန်းထားတဲ့ဗီဒီယိုဖိုင်ရဲ့နောက်ထပ်မန်လီမြို့တင်းတိုက်ပွဲအတွက်ပေါ့နော်အားလုံးအားကြေညာထားပြီပေါ့နော်အဲ့ဒီအတွက်မန်လီပြည်သူတွေဘလို့ပြင်ဆင်နေလဲဆိုတော့ဗီဒီယိုဖိုင်လေးရဲ့နောက်ဆုံးမှာတော့ကျွန်တော်တို့ဒီလေးစားရတဲ့ကိုစီရဲ့ဗီဒီယိုကိုကျွန်တော်ကြည့်အောင်ဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော်အရင်ဆုံးဒီချောင်းကြီး Yes Can Move အဖြစ်ပြက်လေးတစ်ချက်တော့ကြည့်လောက်နော်ရမူရိုဘကအေးဆေးဆေးဆင်းလာမယ်ဆိုရမူရိုမိသားစုတွေပါနာ PDF ကလက်နဲ့ချကိုပြောတယ်ဗီဒီယိုဖိုင်ပေါ့နော်တော်တော်ခေစားခဲ့တာပေါ့နော်ကျွန်တော်တို့ကဟိုကျွန်တော်တို့ကြီးလက်လွတ်သွားလို့အဆင်မပြေဘူးရွာရှိသေးတယ်လေဒီဗီဒီယိုဖိုင်တက်လာတော့ကဘောမဖက်ဒီမှာတော်တော်လေးကိုဂုံယူနေကြပါနော်အဲ့သူတို့ရဲမွေးရတကယ်ပေါ့နော်ဒီစားဖို့ကောင်းတယ်ဘာညာပေါ့နော်တကယ်လည်းသွားတင်းရောဘလို့ဖြစ်သွားလဲဆိုတော့တစ်ချက်လောက်တော့ကြည့်အောင်နော်ရွာရှိသေးတယ်ကျွန်တော်တို့စဉ်းစားပြီးဒီရောရတယ်ကျွန်တော်တို့ထိုင်သိမ့်ပေးထားမယ်ရဲမွေးတို့ဆန္ဒရှိရဆိုရင်ဒီကျွန်တော်တို့နဲ့ပူးပေါင်းပြီးတော့ဒီရဲရွာကိုပြန်ပြီးကာကွယ်ပေးလို့ရတယ်နော်ရဲမွေးนะကျွန်တော်อ่ะအဲ့ဓာဒီကြတော့အယုံကြည်မရှိဘူးဗျအယုံကြည်မရှိဘူးဆိုတော့ဘာဖြစ်လို့လဲဆိုတော့ကျွန်တော်ပြောတကယ်ဆိုတော့ဟုတ်ပါပြီဗျာကျေးဇူးတင်ပါတယ်အခုအတန်ပိုင်ရှင်ကတော့မန္တလေးတိုင်းတပိတ်ချင်းမြို့နယ်ချောင်းကြီးကျေးရွာရဲကင်ကစုပ်စုလက်အောက်ခံရဲကင်မူရဲအုပ်အောင်ကိုမင်းပါတိုက်ပွဲဖြစ်ပါကထွမပြေးပဲဂုံးသိခါရှိရှိအသေးခံတိုက်မယ်လို့ပြောဆိုခဲ့တဲ့ကဲတိုက်ပွဲမဖြစ်ခင်တော့ပြောတာပေါ့နော်အသေးခံတိုက်မယ်ဘာညာငါမသိငါစကမ်းမချစီရဘာညာပေါ့ရဲအုပ်အောင်ကိုမင်းအားစကမ်းသိန်းခံရကနှီးချိန်မှာတော့ကိုလူယုံထွက်ပြေးတယ်လို့တော်လိုင်းရဲဘော်တွေကပြောပါတယ်ချင်းရလို့တပိတ်ချင်းနဲ့မန္တလေးမိုးကုတ်ကားလမ်းပေါ်ကချောင်းရင်ရွာကိုတော်လိုင်းတပ်တွေကဇွန်26ရက်မှာစတင်ထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးတလကျော်အကြာဩဂုတ်တရက်မှာအပိသက်သိမ်းယူနိုင်ခဲ့ပါတယ်ချောင်းကြီးရွာကိုစကမ်းသိန်းတိုက်ပွဲဆင်နွှဲတော့မှာမို့ချောင်းရင်ရွာရဲကင်းမှုအောင်ကိုမင်းကိုလက်နက်ကြအလင်းဝင်ဖို့တော်လန်ရဲတပ်တွေကတယ်လီဖုန်းနဲ့ဆက်သွယ်ပြောဆိုရမှာအောင်ကိုမင်းကသူ့အနေနဲ့လက်နက်ချမှာမဟုတ်ပဲအသေးခံတိုက်မယ်လို့တုံ့ပြန်ပြောဆိုတဲ့အတန်ပိုင်းတစ်ခုပြီးခဲ့တဲ့ဇူလိုင်လ15ကလူမှုကွန်ရက်မှာပြန့်နှံ့ခဲ့ပါတယ်။ပို့စုနဲ့ရဲနဲ့ဝန်ထမ်းတွေဟာအဒီရွှေလုံငန်းတွေကနေလာစင်ငွေကြေးအများအပြားကောက်ခံရရှိနေတယ်လို့ရဲစခန်းရှိမှဂိတ်ဖွင့်ပြီးမန္တလေးမှုကုတ်ထီးကျိုင်းဗမော်ကားလမ်းတစ်လျှောက်သွားလာနေတဲ့ခီးသွားနဲ့ကုန်ကားတွေထံကနေလဲစက်ကြေးတဘောမျိုးငွေကြေးကောက်ခံရရှိနေသူတွေဖြစ်တယ်လို့တပိတ်ချင်းနိုင်ငံတွေကပြောပါတယ်။ကဲနော်သူတို့လက်နဲ့မချချင်ဘူးဆိုတဲ့အကြောင်းရင်းကရှင်းရှင်းလေးပဲနော်။ရွှေတွင်းတွေရှိတယ်။ရွှေတူးပေါ်တဲ့ဒီမတရားပါနော်။တရားမဝင်ရွှေတူးတဲ့လုပ်ငန်းတွေမှာသူတို့ပတ်စံနေရမယ်လေနော်။နောက်ပြီးတော့ဒီ gate တွေနဲ့ပတ်စံရတဲ့အတွက်လက်နဲ့မချချင်တာပါနော်ရှင်းရှင်းလေးပဲ။ချောင်းကြီးရွာတိုက်ပွဲတစ်ခုအတွင်းရဲအုပ်အောင်ကိုမင်းတနက်မှန်ခဲ့ပေမဲ့အသက်မသေးသလိုစခန်းသိန်းတိုက်ပွဲမှာလဲကိုလူယုံထွက်ပြေးလို့ဖမ်းမမိလိုက်ဘူးလို့တော်လိုင်းရဲဘော်တွေကပြောပါတယ်။ချောင်းကြီးရွာကိုတော်လိုင်းအင်အားစုတွေကထိုးစစ်ဆင်တိုက်ခိုက်ချင်းစုပ်စုကလေးချောင်းရောလက်နက်ကြီးနဲ့ပါအပြင်းထန်ခုခံလို့စခန်းသိန်းနိုင်မှုတလားကြော်ကြတိုက်ခိုက်ခဲ့ရပြီးဩဂုတ်တရက်မှာသာချောင်းကြီးရွာကိုအပိသက်သိမ်းပိုင်နိုင်ခဲ့တာပါ။ချောင်းကြီးရွာတိုက်ပွဲအတွင်းစုပ်စုကရွာကိုအကြိမ်ကြိမ်လေးချောင်းပုံကျဲလို့ကျေးရွာစာတင်ချောင်းအပါအဝင်နေအများအပြားပျက်စီးပြီးဒေသခံအရတားပြည်သူ10နဲ့ချီတိုက်ဆုံခဲ့ပါတယ်။ကဲဒါကတော့ဒါချောင်းကြီးရွာကစခန်းမိုးရဲ့ဇက်သိန်းလေးပေါ့နော်။ဘယ်ရောက်သွားလဲတော့မသိဘူးနော်။သူကတော့ပျောက်သွားတယ်။စခန်းလည်းကျသွားတယ်ပေါ့နော်။အဲ့တော့ငါမသိငါစခန်းမကျစီရဘာညာကွိကွတဲ့ကြွေးကြော်တယ်တကယ်တော့လည်းမရှိပါဘူးနော်။ဟိုမှာထွက်ပြေးသွားတဲ့လူနဲ့ဗာနဲ့ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ဒီ August လအတွင်းမှာပါနော်သတင်းအမှားတွေအများကြီးလွှင့်နေတယ်ပါနော်ဒီစကားစားဘက်က lobby တွေကအဲ့တော့ဘလို့သတင်းအမှားတွေဖြစ်နိုင်မလဲဆိုတော့ခန့်မှန်းထားတဲ့ဗီဒီယိုဖိုင်တစ်ချက်လောက်ကြည့်လောက်နော်ဇူလိုင်လမှာတော့ကျွန်တော်တို့စီစဉ်ကနေ3ပေးဖော်ပြခဲ့တဲ့သစ်တုံညာနှစ်ခုတကြောပြန်စစ်စင်ရေးနဲ့ပတ်သက်တဲ့သတင်းလူသတင်းအမှားတွေနဲ့ရခိုင်ပြည်နယ်နဲ့ပတ်သက်တဲ့သတင်းလူသတင်းအမှားတွေဆက်လက်ပြန့်နှံ့ခဲ့ပါတယ်အခုချိန်ဒီလေတစ်တုံညာနှစ်ခွန်တကြောပြန်စစ်စင်ရေးအနေနဲ့ရှမ်းပြည်နယ်မြောက်ပိုင်းမန္တလေးတိုင်းကမြို့နယ်တွေမှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေစေဖြစ်ပါတယ်ကျခင်တစ်တုံညာနှစ်ခုစစ်စင်အစကလိုပဲဒိန်းဆေးရမီရဲ့လက်နက်ပစ္စည်းဒိန်းပိုက်နယ်မြေတွေနဲ့ပတ်သက်ပြီးသတင်းတူပြန်လာကွန်ပျူတာကဂိမ်းဖိုင်နဲ့တိုက်ပွဲအတွင်းကဖြစ်စဉ်တွေလင်းရင်ပြစ်ချခံရတဲ့ဖြစ်စဉ်တွေအဖြစ်ဖြန့်ဝေတဲ့သတင်းတူတွေဖန်တီးဖြန့်ဝေကြတာတွေရှိနေနိုင်ပါတယ်တိုက်ပွဲသတင်းတွေနဲ့ပတ်သက်ရင်တော့မြန်မာနိုင်ငံအနှံ့ပုံစံမျိုးစုံနဲ့ထိတွေ့တိုက်ပွဲတွေမရောလှုံ့ရှားမှုတွေရှိနေတာကြောင့်ဒါနဲ့ဆက်ဆက်ပြီးပုံဝတ္တုဗီဒီယိုအတူတွေ
ချာဆုံးတန်ရာရတဲ့သတင်းတွေအပါဝင်စစ်ကောင်စီတပ်ရဲ့လော်ဘီတွေကနေဝါဒဖြန့်နေတဲ့သတင်းတူတွေကိုသက်ဆိုင်ရာတရားဝင်သတင်းပြန်ကြားရေးတွေနဲ့လွတ်လပ်ပြီးအမိခိုကင်းတဲ့သတင်းဌာနတွေကဖော်ပြတဲ့သတင်းတွေနဲ့တိုက်ဆိုင်စစ်ဆေးကြဖို့တိုက်တွန်းလိုက်ပါရစေ။ဩဂုတ်လတွေကအထင်ကြီးတဲ့နေ့တွေအနေနဲ့ကတော့ဩဂုတ်၈ရက်နေ့က၈လုံးအရေးတော်ပုံ36နှစ်ပြည့်တဲ့နေ့ပဲဖြစ်ပါတယ်။ဒီလိုရက်ဝင်းကျင်မှာဒါနဲ့ပတ်သက်တဲ့သမိုင်းကြောင်းတွေပြန်လည်ဖြန့်ဝေလာနိုင်ပြီးတစ်ဆက်တည်းမှာပဲသမိုင်းအမှားတွေထွက်ပေါ်လာနိုင်ခြင်းရှိနေပါတယ်။ဒီလိုနေ့မှာဆိုရှယ်မီဒီယာအပြင်ရေးပြင်းလှုပ်ရှားမှုတွေ online offline လှုပ်ရှားမှုတွေပြုလုပ်သူတွေအဖို့ digital လုံခြုံရေးကိုလည်းထည့်သွင်းစဉ်းစားဖို့လိုပါတယ်။ကဲဒါ၈ရက်၈လပါနော်။နောက်ထပ်ဒီနေ့က9ရက်နေ့ဆိုတော့၈ရက်နေ့ပါနော်။နောက်ထပ်3ရက်လောက်ဆိုရောက်ပြီ။အဲ့ဒီနေ့အတွက်ဒီသတင်းမားတွေထုတ်လွှင့်လာနိုင်ဆိုတော့သတိပေးထားပါနော်။ကိုယ်ကိုယ်တိုင်ချက်လက်တွေကိုယူဆိုင်ကြဖို့နဲ့စစ်ကောင်စီတပ် lobby တွေရဲ့ဖန်ဆီးဖို့လှုံ့ဆော်တာတွေကိုလည်းကြီးထားဖို့လိုပါတယ်။တစ်ဆက်တည်းမှာပဲအရင်နှစ်တွေကပုံဟောင်းတွေလည်းပြန့်နှံ့လာနိုင်ပါသေးတယ်။နောက်ဖြစ်စဉ်တစ်ခုကတော့ဩဂုတ်10ရက်နေ့မှာဖြစ်ပွားခဲ့တဲ့ဗိုလ်ထောင်44လမ်းဖြစ်စဉ်မှာဒါနဲ့ပတ်သက်ပြီးပုံဟောင်းတွေနဲ့အတူဖြစ်စဉ်မှာပါဝင်သူတွေကိုစော်ကားရေးသားတဲ့အရေးသားတွေပြန့်နှံ့နိုင်ပါတယ်။စစ်တွေစံရေးခင်းရလည်းဩဂုတ်13ရက်နေ့မှာဖြစ်ခဲ့တာပါ။အခုလက်ရှိရခိုင်ပြည်နယ်မှာအာရခတ်တပ်တော် AA နဲ့စစ်ကောင်စီတပ်တွေရဲ့ထိတွေ့တိုက်ပွဲတွေဇက်တိုက်ဖြစ်နေပါတယ်။တစ်ဆက်တည်းမှာပဲတိုက်ပွဲနဲ့ပတ်သက်တဲ့သတင်းတူတွေအပြင်လူပြိုးရေးပဋိပက္ခတွေကိုဥတီလာစေနိုင်တဲ့သတင်းတူတွေကိုလည်းစစ်ကောင်စီတပ်လော်ဘီတွေကဖန်တီးဖြန့်ဝေနေတာမျိုးစံရေးခင်းနဲ့ပတ်သက်ပြီးဘလို့သတင်းတူတွေဖြန့်ဝေအောင်လဲဆိုတာကအထူးသတိထားတဲ့အကြောင်းအရာပဲဖြစ်ပါတယ်။စီးပွားရေးနဲ့သက်ဆိုင်တဲ့အကြောင်းအရာတွေအဖြစ်လက်ရှိမှာမြန်မာကျပ်ငွေတန်ဖိုးကျဆင်းပြီးကုန်စည်နှုန်းတွေအဆမတန်မြင့်တက်နေတာပါ။ဒီအချိန်မှာကုန်စည်နှုန်းအတက်ကျရည်နဲ့အတူရွှေဈေး၊ငွေဈေးအပြင်ဓာတ်ဆီပြက်လက်မှုတွေနဲ့ပတ်သက်ပြီးတော့လည်းအချက်အလက်များတွေကတည်ထားစီရပါ။ကျတဲလာတဲ့စီးပွားရေးအခြေအနေနဲ့အတူငွေလိမ်ကိုင်းတွေရဲ့ရန်ကိုလည်းတည်ထားဖို့လိုပါတယ်။ကြပြလုပ်ငန်းတွေကိုဖန်ဆီးအေးအေးယူနေကြပေမဲ့တိုးတက်လာတဲ့နေပညာရေးနဲ့အတူပုံစံမျိုးစုံနဲ့လူလူကြားမှာငွေကြေးလိမ်လည်နေတာတွေကိုသတိပြုရမှာဖြစ်ပါတယ်။ဒါကတော့ဩဂုတ်လအတွင်းမှာပြန်လည်လာနိုင်တဲ့သတင်းသူသတင်းမှားတွေကိုကြိုတင်သတိပြုနိုင်အောင်တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ Okay နောက်တစ်ပုတ်အနေနဲ့ပေါ့နော်မန်လေးမြို့သိမ်းတိုက်ပွဲနဲ့ပတ်သက်ပြီးတော့ဒီမန်လေးပြည်သူတွေကဘယ်လိုပြင်ဆင်ထားလဲဆိုတာကိုပြောထားတဲ့ဗီဒီယိုဖိုင်လေးတစ်ချက်လောက်ကြည့်လာအောင်နော်။ဒီနေ့နီးကလာချင်းကုံစင်းလုံးကြီးမြင့်မှုတွေကြားကနေစာနယ်ဤကာစေဝါတွေကိုမန်လေးမြို့ကနေစုလာကြသလိုစစ်တုံးစီတွေကိုလည်းကြိုပြီးွယ်ဆူလာကြပါတယ်စစ်တပ်အာဏာသိမ်းပြီးချိန်ကနေ2024ခုနှစ်ဩဂုတ်လကိုရောက်လာချိန်အထိစစ်တုံးစီပြက်လက်မှုကို3ချိန်မြောက်ကြုံနေရတဲ့အထက်မှာဗန်လီမျိုးကန်တွေလည်းပါဝင်နေပါတယ် Outdate 92နဲ့95မျိုးစားပါဝင်စစ်တုံးစီတွေဝယ်ဖို့မလွယ်ကူတော့ပဲအကန့်အသတ်နဲ့သာဝယ်လို့ရနေပြီးဗန်လီမျိုးဘော်ကစစ်တုံးစီဆိုင်ကြီးတွေဖြစ်တဲ့ Danco Mass Asia Energy စီဆိုင်အများစုကလည်းရောင်းချက်ထားကြတာပါဗန်ဒလီမျိုးကနောက်ထပ်အမျိုးသမီးတယောက်ကတော့သူ့အနေနဲ့ဆန်စီအပြင်ဓာတ်ဆီကိုစူးစောင်းထားတယ်လို့ဆိုပါတယ်။ဗန်ဒလီမှာလက်ရှိဖြစ်နေတဲ့အခြေအနေမျိုးကန်ကြီးရဲ့စိတ်ခံစားချက်တွေနဲ့ပတ်သက်ပြီးသူပြောပြတာကဆန်နေပြေဆုံးလေကြတယ်အဲ့လိုမျိုးဟိုကနေဒီကအခုဓာတ်ဆီပေါ့နော်ဓာတ်ဆီတော်တော်လေးပြက်နေတယ်သူ့ဆိုင်ကိုမကြည့်ရအောင်အဲ့ဒါမှဓာတ်ဆီတော့ဝယ်လာတယ်တွေ့ရတယ်ဓာတ်ဆီဆိုဝယ်စုကြတယ်ဆန်နေဒီကပေါ့ဆန်နဲ့ဆီနဲ့ဒီကစုကြတယ်အဲ့လိုတွေတော့တော်တော်များများဝယ်ကိုးဝယ်လာကြတယ်ဆန်လည်းတိတ်မရှိကြတော့အဲ့လိုပဲပုတ်ကပ်ပြီးနေရမှာပဲဗောကိုယ်ရင်းနဲ့ကိုပဲအဲ့လိုမျိုးဆိုတော့ဟိုအဓိကငွေကြေးမတက်နိုင်တဲ့သူကတော့ဆောင်ရနေရဖို့မရှိဘူးလေမရှိဘူးဆိုတော့လေကိုယ်ရင်းနဲ့ကိုပဲဒါဟိုလိုအပ်တာလေးတွေဝယ်ထားအဲ့လိုပဲရမှာဗောလေးနော်အလိုအပ်တာဝယ်ထားတာလေတော်တော်ပြည့်စုံတဲ့သူမှပဲဝယ်နိုင်မှာလေအပူရှန်လေးကတစ်နေ့လုံးမှတစ်နေ့သားတော့ဒီတိုင်းမဝယ်နိုင်ဘူးသူတို့ပြတ်တော့ဒုက္ခရောက်တာဗောသူတို့တော်တော်ဒုက္ခရောက်မှာဗောအဲ့လိုမျိုးတကယ်တမ်းကြီးကြီးဟိုတစ်ဖြစ်ပြီးဆိုရင်တော့သူတို့မှငွေကြေးမတက်နိုင်တဲ့သူအဲ့ဒါတော့ဒုက္ခရောက်မှာပြည်သူ့ကာကွယ်တပ်မတော်မန္တလေး NDY PDF တပ်ဖွဲ့ဝင်တွေဟာဗဒရာနဲ့ပသိမ်ကြီးမြို့နယ်ဆက်ထီရောက်နေကြပါပြီ။ဟုတ်ကဲ့နောက်ဆုံးမှာတော့ဒီကိုစီကိုပေါ့နော်လိုင်းဘော်ကနေစော်ကားပြောဆိုထားတယ်ပေါ့နော်တော်လိုင်းနဲ့ပတ်သက်ပြီးတော့စော်ကားပြောဆိုထားတဲ့ဘောမဘက်ကလူတယောက်ကိုကိုစီကဘယ်လိုမျိုးပြောထားလဲဆိုတော့တစ်ချက်လောက်သွားကြည့်လိုက်အောင်နော်။ဟုတ်တယ်မလား။အေးလေကျွန်တော်လည်းဘယ်လိုခေါမလဲဒါကလင်းကကြက်မလုပ်တယ်လို့ပဲကျွန်တော်နာမည်အမှန်ရုပ်မှန်ဖြစ်နေတာပေါ့။ဘလို့တချို့ကလင်းကကြက်လုပ်တယ်ဆိုတော့နာမည်မဟုတ်ဘူးရုပ်မဟုတ်ဘူးအဲ့လိုရှိလေကျွန်တော်ကဒါကိုစီနှိမ့်နာမည်အကိုပို့တွေကိုဖျက်ပြေးသွားပါတယ်။ကျွန်တော်လည်းနန်းတယ်ခဏတော့ဘူးဆိုတာပေါ့ဟမ်မဟုတ်ကောင်းတယ်အခုတော့ကို့အမားကိုအမားမှန်းသိလို့ဆက်သွက်ပြီးဝင်ခံတာကောင်းတယ်အကယ်၍အကိုဝင်မခံမဲနဲ့အဲ့တိုင်းနေလာမယ်ဆိုလို့ရှိရင်ကျွန်တော်တို့ကစုံစမ်းထားပြီးတာဘာမှရှိရဆိုတော့အကိုဘာမှနေရဆိုတော့ကျွန်တော်တို့တင်ပေးတာ၄ယောက်၅ယောက်ရှိပြီခဏနေဦးတခါတည်းကွာဆွဲလို့ရတယ်ဒါပေမဲ့သူ့ကိုငါစုံစမ်းလိုက်ဦးမယ်ဘလို့မှမလုပ်တဲ့ဟုတ်တယ်မလားကိုချင်းကိုချင်းလည်းမလုပ်တဲ့ကိုတစ်ခါသာဘာပြည့်လည်းမလုပ်တဲ့အကိုလေးကျွန်တော်တို့တိုင်းပြည်အတွက်စစ်တပ်လိုအပ်တယ်နားလည်တယ်ကျွန်တော်တို့ရဲ့စစ်တပ်ကိုလိုအပ်ပါတယ်ဒါပေမဲ့လက်ရှိစစ်တပ်ကတိုင်းပြည်ကိုကာကွယ်ဆောက်ရှောက်ကမဲ့အစားမင်းအောင်နိုင်ကိုကာကွယ်ဆောက်ရှောက်နေတာโอเคเนาะတခြားစစ်သားတွေပြပြနော်ကျွန်တော်မခံတာကျွန်တော်တိုင်းပြည်တွေစစ်တပ်မရှိလို့မရဘူးကျွန်တော်တို့လည်းစစ်တပ်ကိုချစ်ပါတယ်ဒါပေမဲ့စစ်တပ်ကစစ်တပ်နေရနေရမယ်ရွာတရွာဝင်သွားတယ်တရွာလုံးမီးရှို့ပြစ်တယ်အကောင်လုံးတာအကိုလည်းမြင်နောက်ပြီးတော့ဒီနေ့ခင်မှာနှစ်ဖက်တည်င်းတင်ကြတယ်ဆိုပေမဲ့ဒ
ီတင်းဟုတ်မဟုတ်ဆိုတာကိုချက်ချင်းဖုံးဆက်ပြီးတော့ဗီဒီယိုကောခေါ်ပြီးအတီးပြည့်ချက်ယူလို့ရတယ်ခက်ဟိုက်ယူဘယ်ဘက်ကတင်းကမှန်တယ်မှားတယ်ဆိုတာကိုယ်အနေနဲ့စီစစ်လို့ရတယ်နော်နောက်အဲ့လိုမျိုးတွေမလုပ်ပါနဲ့ဟုတ်တယ်မလား line ပေါ်မှာဒါအကိုဆိုအရွယ်ရောက်ပြီးတော့ကိုယ်မှာတာသမီးရှိမှာပဲလူပြိုးလူပြိုးကြီးတာဒီလိုချင်ဒီလိုချင်မိမကြီးကိုစဉ်းစားတော့20လောက်ပါတယ်တင်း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 ယူဖို့တင်းနေပြီဒါပေမဲ့ခုနကပြောကိုမျိုးဆက်အတွက်ချမ်းမင်းခဲ့ရမယ်အကိုယူလို့ရှိရင်အကိုချမ်းမင်းခဲ့တဲ့ပါသမီလက်ထက်မှာတို့လိုမျိုးသူများနိုင်ငံထွက်ပြီးကျော်ခံတဲ့ဘဝမဖြစ်ဖို့လို့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်မလားဒါတော့ဒီမှာပဲမှန်တာလေရတော့ရမယ်လားမချမ်းမင်းရပါစေရပါစေနော်ဆူကောင်းပေးပါလေနော်လူပြောကြီးတယ်နော်ဒါဟိုရက်ကကျွန်တော်ကို Facebook ထဲမှာဆဲပြီးတော့ပြောတဲ့တယောက်ပဲဒါပေမဲ့သူကသူ့အမအကိုသူတီးပြီးဝင်ခံပြီးဆက်သွယ်လာတဲ့အတွက်ဒါကျွန်တော်ကောင်းကောင်းမွန်မွန်ရှင်းပြတာကျွန်တော်တို့တွေကအားလုံးပြည်သူတွေပဲရန်သူတွေမဟုတ်ဘူးအကိုဘာလူမျိုးဖြစ်နေပါစေကျွန်တော်ဘာလူမျိုးဖြစ်နေပါစေကျွန်တော်တို့မြန်မာပြည်သားတွေပဲတယောက်နဲ့တယောက်ရန်ရှာလို့အမုန်းတရားပွားလို့ဘာတုတမအကျိုးမရှိဘူးတိတယ်လေယူနီယံမထတာပေါ်တယ်ကနေကိုစီတို့လည်းဟုတ်တယ်မလားတိကျကျွန်တော်တို့စောက်ကြည့်အခုဒီမှာ PSD network 200တန်းအကိုကနေဖောင်သွားတင်တာတွေ့တယ်စိတ်ပါမဝင်ဒီဟာဒီတကယ်တိုင်းပြည်အတွက်အကျိုးရှိတယ်ဆိုလက်ခံမှဝင်ပါကျွန်တော်တို့အဲဟိုနှင်းပြေအောင်မျက်နှာရရေးအတွက်မလုံနဲ့အကိုယုံကြည်အခုလည်းကိုငါစစ်တပ်ပဲထောက်ခံတော့ကပြောခွင့်ရှိတယ်အကိုအဲ့လိုပြောလို့အကိုကျွန်တော်ရံမချဘူးဒါပေမဲ့ကျွန်တော်တို့ကခုနကပြောအမားအမှန်ကိုကျွန်တော်တို့နိုင်ငံသားတွေအားလုံးသိကြဖို့လိုအပ်တယ်ကျွန်တော်တို့ကအရွယ်ရောက်ပြီးသားတူတွေကျွန်တော်တို့ကဥဆောင်ပြီးတော့လမ်းကြောင်းမှန်မှန်ရှောက်ပြမှနောင်ကလေးတွေလမ်းကြောင်းမှန်မှတော့တော်လိုင်းဘက်ကဆိုပြီးဘယံပထာလောက်တဲ့လူတွေရှိပါတယ်ဒါပေမဲ့ကျွန်တော်တို့အားမပေးဘူးဒါပေမဲ့တခုတိထားမှာကကျွန်တော်တို့ကမပေါင်း1000ကိုတော်လိုင်းပဲအချမ်းမှလည်းပောက်ပန်း40កောင်នេះប៉ាញ់ប៉ាមកပဲဟုတ်တယ်စစ်တပ်ထောက်ခံတယ်ဆိုတိုင်းလည်းပောက်ပန်း40မဟုတ်ဘူးកောင်းတဲ့လူတွေရှိမှာပဲရှိတယ်ရှိဟုတ်တယ်မလားအဲ့တော့အနည်းလို့အများကြီးကိုကျွန်တော်ကြည့်ရမယ်အခုအကိုဒီမှာမြွာယူလိုက်အကုန်ထိုင်းနေတယ်မေးကြည့်မင်းတို့စစ်တပ်ကိုထောက်ခံတဲ့လူဘယ်နှယောက်ရှိတယ်អော်ကြည့်ဒါတော့တရားဝင်ပြောတာအကိုអော်မေးကြည့်စစ်တပ်ထောက်ခံတဲ့လူရှိလားអော်မေးကြည့်အဲအဲ့ဒါမှကြည့်လိုက်အဲ့ဒါပြောတာကျွန်တော်တို့ကပြည်သူအများစုကဒီစစ်တပ်ကိုလက်မခံကြတော့ဘူးเนาะစိတ်ချရယ်เนาะစစ်တပ်ကိုတော့ကလူခွေးပဲရှိတယ်လမ်းអស់လိုက်တော့ဟုတ်တယ်မလားဒီလူတွေအကုန်လုံးအတိညာရှိတဲ့လူတွေလေဟုတ်တယ်မလားဒီလူတွေကြီးပဲအကုန်လုံးဘာကြောင့်လက်မခံတာလဲဒါကိုကျွန်တော်တို့သိဖို့လိုအပ်တာပေါ့ဟုတ်တယ်မလားလေးစားတယ်လေးစားเนาะအခုတော့အမှန်ကို့အမားကိုလက်ခံပေးတဲ့အတွက်လေးစားပါတယ်เนาะနောက်ပိုင်းအဲ့လိုလမ်းမမားစင်းနဲ့မမားပါဘူးเนาะဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ကျွန်တော်လာပြီးတော့လာတွေ့ပြီလားဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့လေးစားပါတယ်ဟုတ်ကဲ့ပါပြောတာလေးခုံးဆက်ခေါ်လို့များကဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကျိုးစားမိမလည်းချောချောရပါစေငယ်ငယ်လေးရပါစေနော်မိတယ်သူပြပါစေဟုတ်ကဲ့မမဟုတ်ကဲ့အခုတွေ့ရတဲ့အတိုင်းပဲဒါကတော့ဟိုရက်ကကျွန်တော်ကို TikTok ပေါ်မှာဆဲတာနော်မင်းတို့ဘာနဲ့လှုပ်ရှားနေသေးမင်းတို့တော်လိုင်းကိုကျိုးချတဲ့အောက်တန်းစားတွေတို့ပြောပြီးဆဲခဲ့တဲ့တယောက်ပဲဖြစ်တယ်ဒါပေမဲ့ तू ကကံကောင်းတာကကျွန်တော်တို့သူ့ကိုရှီမရောက်ခင် तू ကကျွန်တော်တို့ဖုံးဆက်ပြီးအရင်တောင်းပန်တာဒါတောင်းပန်ပြီးတော့ဒီနေ့ကျွန်တော်တို့နေဝင်မှာPSD အတွက်စမတ်ကတ်တွေတွားရိုက်ပေးတဲ့နေရာကိုသူကိုယ်တိုင်လာပြီးတော့ဒါကျွန်တော်ကလာတောင်းပန်တာအဲ့တော့ကျွန်တော်တို့ကလည်းလူပြောက်ကတောင်းပန်တာဖြစ်တဲ့အတွက်ဘာမှကိုရီးလေးရောက်မလုပ်ဘူးဒါပေမဲ့အခုလိုမျိုးအားလုံးနားလည်အောင်ရှင်းပြခဲ့တယ်ဒီနေရာမှာကျွန်တော်တခုပြောချင်တာကကျွန်တော်တို့တော်လိုင်းဘက်အချမ်းကလူတယောက်ကိုအဲ့ဘက်စစ်တပ်ထောက်ခံတဲ့ဘက်စစ်တပ်ဘက်ကိုနော်ကျွန်တော်တို့မိခံပြီးဒီလိုပုံစံနဲ့ပြန်လုပေးမှာအဲ့ဒါအဖြစ်ပဲနော်ဘယ်ဘက်လူပိတာတယ်မပိတာဘူးဆိုတာနှစ်ဖက်ဟုတ်တယ်ဟုတ်တယ်ဒါပေမဲ့ကျွန်တော်တို့ကဒီလေပဲကျွန်တော်တို့ဖြစ်နေတာညံတော်မှုမဟုတ်ဘူးဒါပေမဲ့ကျွန်တော်တို့ပြည်သူအားလုံးကိုရန်ချလာရင်တော့အဲ့ဒီရန်ချတဲ့ကောင်ရန်သူပဲအခုဒီတယောက်ဆိုကျွန်တော်တို့စုံစမ်းလိုက်တဲ့အချိန်မှာသူကအဲရိုးရိုးအာချောင်တဲ့အစ်င့်ပဲเนาะဟိုတီတူတွေဒုက္ခရအောင်ရွာမှာဘောမတဲ့အစ်င့်မဟုတ်ဘူးဘာကြောင့်မလို့ကျွန်တော်တို့တွေလည်းကောင်းမှုပြုပြီးပြန်လွတ်လာတကယ်ဘောမတဲ့အစ်င့်ပြည်သူကိုဒုက္ခရအောင်လုပ်တဲ့အစ်င့်ဆိုရင်တော့ဒီလောက်အနေထားနဲ့ပြီးတော့မှာမဟုတ်ဘူးဒါကျိန်းနေတယ်ဘာဖြစ်လို့လဲကျွန်တော်ကိုယ်တိုင်လည်းလုပ်ချင်တာလုပ်လို့မရဘူး။ तू တက်ဆိုင်ရန် तू နဲ့ထိုက်တန်တဲ့ဥပဒေတိုင်းသွားလိုက်မယ်။ဒါပေမဲ့ तू ကတော့ပုဂ္ဂိုလ်ရေးရတာကျွန်တော်ကိုဘက်ကလက်လုတ်လက်စော်ကားလိုက်တာ။ဒါပေမဲ့ तू မှာအာချောင်နဲ့အစ်င့်တော်ပဲရှိတယ်။ဘာမှဒီပြည်သူတွေဒုက္ခရအောင်လုပ်ထားတဲ့ပြစ်ချက်မရှိတဲ့အတွက်ဒါဘလောက်နဲ့ပဲအဲကျွန်တော်တို့ကျင်းနဲ့လိုက်တာပေါ့နော်။အဲဒီဗီဒီယိုလေးကိုကြည့်နေကြတဲ့နောက်ထပ်ထိုင်းနိုင်ငံမှာရှိတဲ့ဘောမတွေအားလုံးကိုလည်းအတိတတိလေးရနေချင်ပါလေ။ပြည်သူအားလုံးဘယ်ဘက်မှာရှိတယ်ဆိုတော့မင်းတို့တွေအချိန်မှန်ပြီးတော့အမှန်တရားကိုကဲဒါတော့ကိုစီးရဲ့ဗီဒီယိုဖြစ်ပါတယ်เนาะတကယ်ပဲဝန်သားစီကလည်းကောင်းတယ်ပေါ့เนาะခုလိုမျိုးစိတ်ရှည်လည်းရှည်ရှင်းပြတာပေါ့เนาะသူပြောသလိုပါပဲเนาะတကယ်တော့တော်လိုင်းရဲ့ဘက်ကလူတွေဟိုဘက်ကအဖွဲ့အစည်းရတာဒီလိုမျိုးမြင်ကြည့်ပါလားသူကအမှုန့်ကျိတ်ချင်းအမှုန့်ကျိတ်လိုက်မယ်ဘာလို့လိုက်မယ်ညာလို့လိုက်မယ်ပေါ့เนาะလူမဆန်လူစိတ်မရှိတဲ့အဖွဲ့အစည်းပြောပေါ့เนาะအခုဒီမှာတော့တော်လိုင်းရဲ့ဘက်ချမ်းပါတော့เนาะ
တကယ်သူ့ရဲ့အပြစ်ပေါ်မူတည်ပြီးမှပေါ့နော်ကြီးသေးပေါ်မူတည်ပြီးတော့ပြန်ပြီးတော့ကောင်းကောင်းလေးပြန်လွတ်ထားလဲဆိုတော့တွေ့ရတယ်ပေါ့နော်ဟုတ်ကဲ့ဒီကိုစီးရဲ့ဗီဒီယိုကတော့မနေ့ကလေးကပြန့်နေတဲ့ဗီဒီယိုပဲဖြစ်ပါတယ်နော်ကျွန်တော် channel မှာလည်းကျွန်တော်နေ့လေကလေးကတင်မလို့ပါပဲနော်ဒါပေမဲ့ကျွန်တော်ရဲ့ဒီ channel မှာလာအားပေးတဲ့လူတွေပေါ့နော်ကြည်တာနောက်ကျသွားတယ်ဆိုလဲကျွန်တော်တောင်းပန်ပါတယ်ဘာဖြစ်လို့ဆိုတော့တစ်ခါတစ်ခါလည်းဗီဒီယိုတွေအများများသွားမှဆွေးနေတဲ့အတွက်ပေါ့နော်ကျွန်တော် short ရင်းနဲ့ညရောက်သွားတယ်ပေါ့နော်အဲ့တော့ဒီလိုမျိုးပေါ့နော်တီးခံပြီးတော့ကြည့်ပေးတာလည်းရောက်စီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ညပိုင်းဗီဒီယိုတွေကဒီလောက်ပါပဲနော်အဆောဆုံးကြည့်ပေးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ